မျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့2020ရွေးကောက်ပွဲမှာတရားမဲ့ပြုကျင့်မှုတွေအတွက်ကန့်ကွက်လွှာတင်မှုငားမှုပြင်ဆင်ထားပြီးအဲ့ဒီငားမှုစလုံးဟာပြည်အောင်စုကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်တွေသာဖြစ်တယ်လို့ပြောကြားလိုက်ပါတယ်ရွေးကောက်ပွဲပြီးပထမဆုံးအချိန်ဒီဇင်ဘာလ12ရက်နေ့ကနေပြီးတော့မှပြုလုပ်တဲ့ပါတီ CC အစည်းအဝေးအပြီးမှာ NRL ရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနောင်ရဲ့မေးမြန်းမှုကိုအခုလိုဖြေကြားခဲ့တာပါကိုယ်စားလှယ်လောင်းကန့်ကွက်ဖို့ကကျွန်တော်တို့အခုထိတော့ကျွန်တော်တို့ကန့်ကွက်လွှာတင်မှုကျွန်တော်တို့ချုပ်လဲပြင်ဆင်နေတာ၅ခုတော့ကျွန်တော်တို့ရှိပါတယ်ကျန်းခိုင်ပြခွင့်ပြုရပါတည်ရပါပါခင်ဗျာပြင်းနေတယ်လို့ပြောလို့ပြရမှာအဲအဲ့တော့သိပါလိမ့်မယ်ခင်ဗျာအကြောင်းပြချက်ကပါဗျာအကြောင်းပြချက်လေးအဓိကကဟုတ်ဟုတ်ဘလို့ကျွန်တော်ကန့်ကွက်ဆိုတာတရားမဲ့ပြုခြင်းမှုကြောင့်လားကျွန်တော်တို့ဒီဟာကန့်ကွက်ကြတာပါအရာကြီးပါတီတစ်ခုဖြစ်တဲ့ပြည်ထောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီဘက်ကလည်းအနိုင်ရကိုယ်စားလှယ်50ဦးထက်မနည်းကိုကန့်ကွက်သွားဖို့ရှိတယ်လို့ဒီဇင်ဘာလ17ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်။ဒါပေမဲ့ဘယ်ပါတီကကိုယ်စားလှယ်တွေကိုကန့်ကွက်သွားမယ်ဆိုတာကိုတော့ယတိပြတ်မပြောသေးပါဘူး။အနည်းဆုံး50အမှုပေါင်း50အထက်မှာရှိနိုင်တယ်လို့ခန့်မှန်းကျွန်တော်တင်ပြလိုပါဒါကျွန်တော်ခန့်မှန်းချက်ဖြစ်ပါတယ်။နော်။50အထက်မှာပဲဖြစ်ကောင်းဖြစ်နိုင်ဖြစ်ဖို့များပါတယ်။နော်။ဖြစ်ဖို့များပါတယ်။ဒါလေးကိုဟုတ်ကျွန်တော်တင်ပြလိုပါတယ်အားလုံးကတော့ကျွန်တော်တို့ကဥပဒေနဲ့ညီတောင်းရကြဒါတွေကြီးပဲဖြစ်ပါတယ်ဒီလိုကျွန်တော်တို့ရဲ့45ရက်ဒီမှာတင်ပြတဲ့တရားမဲ့ပြုကျင့်မှုတင်ပြတဲ့နေရာမှာလည်းပဲအခု UEC ကမိရင်မမိပါမယ်နောက်တတိယကြိမ်ပေါ်ပေါက်လာတဲ့ UEC လက်ထက်ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဘယ်လိုပဲဖြစ်နေဖြစ်နေဒါသည်အနိုင်ရပါတီကနေပြီးတော့ proposal ကျွန်တော်တို့လုပ်ရတဲ့ UEC ဖြစ်တဲ့အတွက်ဘယ်ရုပ်ောက်ပဲကော်မရှင်အားပဲဆုံးဖြတ်ဆုံးဖြတ်မူလကျွန်တော်တို့စီရင်တုံးများကိုလည်းပဲမပြစ်ပေပဲနဲ့တကယ်တမတမကြကြဆုံးဖြတ်စီရင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပါတီဟာပြန်လဲပြီးတော့နေရာတော်များများပြန်လဲရနိုင်လိမ့်မယ်လို့ညွှန်လင်းပါတယ်ကိုစလေလောင်းကန့်ကွက်မယ်ဆိုရင်ရွေးကောက်ပွဲရလဒ်ကြီးညာအပီ45ရက်အတွင်းမှာပြောင်းစုရွေးကောက်ပွဲကော်မရှင်ကိုငွေကျပ်5သိန်းပေးသွင်းပြီးကန့်ကွက်လို့တင်သွင်းရတာပါတကယ်လို့ကန့်ကွက်ခံရတဲ့အနိုင်ရကိုယ်စားလှယ်ဟာတရားမဲ့ပြုကျင့်မှုမြောက်တယ်လို့ကော်မရှင်ရဲ့ရွေးကောက်ပွဲခုံအဖွဲ့ကဆုံးဖြတ်ခဲ့ရင်ဒုတိယအများဆုံးထောက်ခံမယ်ရတဲ့ကိုယ်စားလှယ်လောင်းကကိုယ်စားလှယ်ဖြစ်လာမှာဖြစ်ပါတယ်။ပြီးခဲ့တဲ့2015ရွေးကောက်ပွဲမှတ်တမ်းနေ့အရရွေးကောက်ပွဲကန့်ကွက်လွှာ45မှုရှိခဲ့ပါတယ်။အဲ့ဒီအထက်မှာပြည်ခိုင်ဖြိုးပါတီဘက်ကနေအနိုင်ရအနရီကိုယ်စားလှယ်ကိုကန့်ကွက်တဲ့အမှု16မှုရှိပြီးတမှုမှအနိုင်မရခဲ့ပါဘူး။ပြခိုင်ဖြိုးရဲ့အနိုင်ရကိုယ်စားလှယ်တွေပေါ် NRD ဘက်ကကန့်ကွက်တဲ့အမှုကတော့9မှုရှိခဲ့ပြီး2မှုကို NRD ဘက်ကအနိုင်ရခဲ့ပါတယ်ခင်ဗျာ။